到跳来了，我爷爷摆这里的。然后我的那个呀，我女儿呢摆这里的。Hello, Chi Vibe ka ni chu so ba de. Di ta khaw ma le Chi ga manat so so zee le twa pi lo aim ma be hin chat sa le vlog le u yai phit ba de. A tou ma sa ra le cha ni bi so ro zee le ya a tou sai le ma be manat sa win sa phit khe ba de.ဒီနေ့တော့ငပိရေလေးနဲ့စားကြတာမို့လို့ဝသားကိုစီပြန်မချက်တော့ဘဲနဲ့ပြုတ်ကြော်လေးပဲလုပ်ပါမယ်။ခြေဝသားပြုတ်ကြော်ချက်ဖြစ်ရင်တော့ပဲငတ်မြရဲ့အယောင်နဲ့အရသာပါတာကိုမကြိုက်ပါဘူး။ဝသားရဲ့အဓိကအရသာလေးပေါ်လွင်အောင်ပဲစားလေးနဲ့ပဲပြုတ်ကြော်လုပ်ဖြစ်ပါတယ်။အယောင်အတွက်ကိုတော့စနွမုတ်ရဲ့အယောင်ဝါဝါလေးကိုယူထားပြီးတော့ဂျင်းနဲ့ကြက်သွန်ဖြူအနံ့မွှေးမွှေးလေးရတဲ့အထိကြော်ပါမယ်ဂျေးဝသားပြုတ်ကြော်ရဲ့အဓိကကတော့ကျွတ်ပြီးတော့မွှေးနေတဲ့ကြက်သွန်ဖြူနဲ့ဂျင်းအနံ့လေးပါချင်မောင်ရွက်ကိုတော့လုံးချက်ကလေးပဲဟင်းချို့ပုံစံလေးပဲချက်ပါမယ်စေးရဲဝယ်လာခဲ့တဲ့ငပိရည်လေးကနည်းနည်းကျဲတယ်ပေါ့နော်အစတော့ကတော့ကြက်သွန်ဖြူငြုပ်သီးစိမ့်လေးထောင်းထဲမလို့ပါပြင်းသွားတာနဲ့ငြုပ်သီးမုတ်လေးပဲထည့်လိုက်ပါတယ်ဝိုင်းဆိုပါပဲလောက်တော့မယ်ဆိုပြီးတော့စားတော့ကဘာမှမပြောပဲနဲ့ဒီတိုင်းပဲစားလိုက်တာပါအခုဝိုင်းဆိုပါလောက်တော့လဲဘာပြောလို့ပြောမှမသိပါဘူးအဲအကြောင်းဒီတိုင်းလေးပဲတိခတ်ပြီးကြည်ပေးလိုက်ကြပါနော်အရသာကတော့ခြေချက်ထားတယ်ဝတ်သားပြုတ်ကျော်ရောချင်မောင်ဟင်းရင်လေးရောတတော်လေးစားလို့ကောင်းပါတယ်စီရီယာဝယ်လာတဲ့ငပိရီလေးရလဲကြဲကြဲလေးဆိုပေမဲ့သူ့အရသာတတော်လေးစားလို့ကောင်းပါတယ်ဒါရောင်ရုပ်သီးစိမ့်နဲ့ကြက်သွန်ဖြူထပ်မထည့်ဖြစ်လို့ပေါ့နော်အဲ့ဒါတွေဒါချိတ်ပြီးထပ်ထည့်ဖြစ်လို့ရှင်ပို့ပြီးရော share ပါမယ်ဒါဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲနောက် vlog လေးတွေကြမှာထပ်တွေ့ကြမယ်နော်တတား